ထိုင်းနိုင်ငံရဲ့ဖြူထိုင်းပါတီဦးဆောင်တဲ့အစိုးရဖွဲ့ဟာလာမယ့်အောက်တိုဘာလမှာရုရှားနိုင်ငံကာဇန်မြို့မှာကျင်းပမယ်။ဘရစ်နီလာခံမှာအဖွဲ့ဝင်နိုင်ငံအဖြစ်ဝင်ခွင့်ရလိမ့်မယ်လို့ယုံကြည်ထားကြောင်းထိုင်း PBS World မှာဖော်ပြခဲ့ပါတယ်။ထိုင်းနိုင်ငံသားဝင်ကြီးမာရစ်ဆန်ဂီယန်ပွန်ဇာဟာဂျွန်လ17ရက်ကရုရှားနိုင်ငံနီဇနီနော့ဖ်ဂိုရိုမြို့မှာပြုလုပ်ခဲ့တဲ့ BRICS ဝင်ကြီးအဆင့်ကောင်စီအစည်းအဝေးကိုဧည့်သည်တော်အဖြစ်တက်ရောက်ခဲ့ပါတယ်။အဲ့ဒီအစည်းအဝေးမှာ BRICS အဖွဲ့အားအဖွဲ့ဝင်နိုင်ငံအသစ်တွေအတွက်ညှိနှိုင်းချက်တွေနဲ့ဖြစ်နိုင်ခြေရှိတဲ့အချက်လက်တွေကိုမူကြမ်းရင်းဆွဲနေကြောင်းတွေ့ရှိခဲ့ရတယ်လို့မာရစ်ကပြောပါတယ်။ထိုင်းနိုင်ငံ BRICS အဖွဲ့ဝင်အသစ်ဖြစ်ရှောက်ထားခဲ့ပြီးဖြစ်ပေမဲ့မကြာမီအချိန်အတွင်းအဖွဲ့ဝင်အသစ်ဖြစ်တက်မှတ်ခံရနိုင်ခြေရှိမရှိကိုတော့သိချစွာမသိရသေးတာပါ။လောလောဆယ်မှာ BRICS အဖွဲ့ဝင်ဖြစ်ဖို့စောင့်ဆိုင်းနေတဲ့နိုင်ငံပေါင်း30ထက်မနည်းရှိပြီးထိုင်းကအရှိတောင်အရှမှာ BRICS အဖွဲ့ဝင်ဖြစ်ဖို့ရှောက်ထားတဲ့ပထမဆုံးနိုင်ငံဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံကလည်း BRICS အဖွဲ့ကိုဝင်ရောက်ဖို့ဆန္ဒရှိကြောင်းအစိုးရပိုင်းကထုတ်ဖော်ပြောဆိုခဲ့ပေမယ့်နောက်ပိုင်းမှာသဘောထားကိုပြောင်းလဲပြီးအဖွဲ့ဝင်အဖြစ်ရှောက်ထားခဲ့ခြင်းမရှိတာပါ။ Disney North Korea မြို့မှာပြုလုပ်ခဲ့တဲ့အစည်းအဝေးမှာ BRICS အဖွဲ့ကပထဝီနိုင်ငံရေးစိန်ခေါ်မှုတွေကထွက်ပေါ်လာတဲ့ရလဒ်တွေကိုပြုပြင်ပြောင်းလဲမှုတွေပြုလုပ်ဖို့လှုံ့ဆော်နေတဲ့အဓိကမောင်းနေရာတစ်ခုဖြစ်ကြောင်း Maris ကပြောပါတယ်။ပြောင်းလဲတိုးတက်လာတဲ့ကမ္ဘာခင်းကျင်းကိုခိုင်မာတဲ့နိုင်ငံပေါင်းစုံပါဝင်ရေးမူဝါဒရဲ့ကတိကဝတ်တွေကကြောထောက်နောက်ခံပြုထားတဲ့အခြေအနေကိုထိုင်းကထောက်ခံကြောင်းလဲထိုင်းနိုင်ငံသားဝင်ကြီးကပြောပါတယ်။ BRICS အဖွဲ့ဝင်ဖြစ်လာခဲ့မယ်ဆိုရင်ထိုင်းရနယ်ပယ်ဒေသတွေအနှံ့ချိတ်ဆက်မှုတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေအတွက်ပေါင်းကူတရားတွေတည်ဆောက်ပေးနိုင်ကြောင်းလဲ Maris ကပြောကြားခဲ့ပါတယ်။